စတင်နေရှိပိုင်းတတ်စလီမီယိုဝန်ကောင်ရက်ကွက်အတွင်းကချင်းရွာဘက်ကတောင်ကုန်းမှဒီနေ့2023ခုနှစ်အေပိလ19ရက်နေ့ည8:00ကိုအချိန်ကစပြီးည9:45မိနစ်အချိန်ထိມີအချိန်မြင့်စွာလောင်ကျွမ်းပြီးနောက်မှာည10:00နောက်ပိုင်းမှာတော့ມີအချိန်ရော့နေသွားတဲ့အတွက်အမီးဝန်းကျင်နေပြည်တော်ရဲ့ဆွေးမှုတွေဟာရောကျသွားပါတယ်မိလောင်တဲ့နေရာအနီးမှာရာဘာပင်များရှိတယ်လို့လူနေအိမ်လက်ရှိတဲ့အပြင် မီလောက်မှုကြောင့်ထွက်ပေါ်လာတဲ့အတန်များဟာအဝေးထိကြားရတယ်လို့ဒေတာခန်တွေကပြောပါဗယ်အစိုးပိုင်းမှာအချိန်ပြင်းပြင်းနဲ့လောင်နေတဲ့မီးကိုညှိမ့်တနိုင်ဖို့အနီးဝန်းကျင်နေပြည်သူတွေကမီးတက်တဖွဲ့ရဲ့ဖုန်းနံပါတ်ကိုရရှိဖို့ခက်ခက်ခဲခဲလိုက်လံဆုံဆမ်းရတာတွေမီးတက်ရုံအထိတွားရောက်အကြောင်းကြားတာတွေပြုလုပ်ကြပြီးနောက်မှာတော့မီးတက်တဖွဲ့ကမီးတရုံကနေည၈နာရီ၄၅မိနစ်အချိန်မှာထွက်ခွာသွားပါတယ် မီတက်ကားထွက်ခွာသွားပြီမဲ့လဲမိလောင်မှုဖြစ်ပွားတဲ့နေရာအထူးတွားရောက်ဖို့ကလမ်းချင်းတဲ့အတွက်ကြောင့်လို့မီတက်ကားတွေဝန်ရောက်ဖို့ခက်ခဲတာကြောင့်အနည်းဝန်းကျင်နေပြည်တော်မြင်းရဲ့စ조사အာထုတ်မှုနဲ့အတူမီတက်တပ်ဖွဲ့တို့စုပေါင်းပြီးနေလန်းချောက်တွေကညင်တက်ခဲ့ကြတယ်လို့သိရပါတယ်။တာ슬ိမျူမာအခုကာလအတွင်းတော်မီလောင်မှုတွေမကြာခဏဖြစ်ပွားနေပါတယ်။